ဒီကြောက်ကြာပြီးမဲ့အကြောင်းအရာတွေကတော့စကရီးနဲ့ရှော့လစ်တင်းအကြောင်းဖြစ်ပါတယ်ပြီးခဲ့တဲ့တင်ကစားတွေမှာတော့ဒီခုမှဆယ်လက်ရှင်ပြန်မှာလောက်ဆောင်မဲ့လောက်ဆောင်ချက်ပြီးတော့ကျွန်မရှင်းနေပြပြပေးသွားတာဖြစ်တယ်ကြောက်တာလိုက်စ်ဘယ်လိုလုပ်ရမှာလဲပြီးလို့ရှိရင်မက်ဘောက်ပလန်ဘယ်လိုလုပ်ရမှာလဲပြီးစကရီးနဲ့ဆိုးစီဘယ်လိုလုပ်ရမှာလဲပေါ့အခုဒီနေ့ပြောပြပေးမယ်အဓိ
shortlisting shortlisting ba lung le so lo shi jama ro shortlist ma di identify lo ma candidate di o tharu ri ga jama ro tat mat tha ri ye chin ri ne kai mu shi ya la de ni ya ro ma jama ro su si lai ma tat sai ne lu ri o ma ba sia marketing sia ba de ni ya su si lai ma full a ni ne pi lo shi na ka ma ho account so account mi su si lai ne production so production sa de ye su si lai da aku di pyo pyat pi twa ra ma ro tha ma le so di shi pyat tha de chang ya le ga ro the definition of shortlisting is the process of identifying the candidate from your applicant pool. Applicant pool tomorrow ဟိုသက်ဆိုင်ရာ pool တွေနေမှာကျွန်တော်တနည်းအားဖြင့်စုစည်းထားတာဖြစ်တယ်။ဘာဖြစ်လို့လဲဆိုရင်အကောင်ဆုံးသူတွေကို require candidate တွေ criteria နဲ့ kait ညီမှုတွေရှိအောင် criteria ဆိုတာဘာလဲ။ Okay ကျွန်တော်သတ်မှတ်ထားတဲ့စီ။ For example ကျွန်တော်ပြောရရင်တော့ကျွန်တော်တို့မှာလည်း criteria ရှိတာပေါ့။အော်ငါကြီးလာရင်တော့အလုပ်ကိုရွေးချယ်ရင်ဘယ်လို criteria နဲ့ရွေးချယ်ရမလဲပေါ့။အဲ့ဒီညီရမယ်ဒီလာစားကောင်းရမယ်။ဘိုင်းလိုက်စင်ဒီရမယ်။ပြီးအလုပ်ချိန်နေရမယ်။ဒါ criteria ရေကျွန်တော်တတ်မှတ်ချက်တွေ။အဲဆိုအလုပ်နေရမှာ criteria ကိုရှိတာ။ပေါ်အလုပ်ရဲ့ criteria ဘာတွေရှိရမယ်ဆိုတဲ့ criteria ကိုကျွန်တော်ကပြောပြပေးထားတာဖြစ်တယ်။ဒါမှမဟုတ် simple shortlist လုပ်တဲ့ပုံစံလေးကိုကျွန်တော်ကပြောပြပေးထားတာဖြစ်ပါတယ်။ Okay ပါ shortlisting လုပ်တယ်။ shortlisting လုပ်လို့ရှိရင်ကျွန်တော်ကပါလဲ CV တွေ collect လုပ်လာပြီးသူရဲ့ biography တွေကိုကြည့်မယ်။သူရဲ့ database တွေကိုကြည့်မယ်။ပြီးရင် checking တွေ background checking တွေလုပ်မယ်။အဲ့ဒီမှာမှန်ကန်မှုရှိရလား။မကမှုရှိဘူးလားအဲ့ဟာဒီ CV တွေရတာ CV တွေမှာအချို့တွေကပါလဲ CV တွေက fake ဖြစ်နေသလားဒါရီအားလုံးကိုကျွန်တော်တို့ကသေချာ identify လုပ်နေ shortlist မှာ screen လဲ set ထုတ်မှာအော်ကျွန်တော်တို့ experience တွေကဘာနဲ့တက်မှတ်ထားလဲငါးနှစ်နဲ့မကိုက်ခင် CV ကိုကျွန်တော်တို့ကပါလဲခဏဖဲ့ထုတ်ထားမှာဒါပေမဲ့ database ကိုမဖြတ်လိုက်ပါနဲ့ database ကိုကျွန်တော်တို့ကပါလဲဒီအချိန်မှာသုံးဝင်လာမှာဖြစ်တယ် database ကို computer ရဲ့တနေရာမှာကျွန်တော်တို့က folder လေးစောက်ပြီးတော့တင်ထားမှာဖြစ်တယ်ဒီ database တွေကကျွန်တော်တို့အရင်အရေးကြီးပါတယ်ကောင်းမွန်တဲ့ CV ရဖို့ဒီ database ကြီးမရှိလို့မရပါဘူး။အဲ့တော့မှလည်း shortlisting မှာကြာလို့ရှိရင် skill တွေပြီးလို့ရှိရင် capability ဘယ်လိုဆက်ဆောင်နိုင်တယ်လဲ။ပြီး job တွေနဲ့ based on ပေါ့။ဘာတွေလုပ်ဆောင်နိုင်တယ်လဲ။ဒါမျိုး detail processing လုပ်ရမယ်။တခြားလေးလည်း phone လေးနဲ့ခေါ်ပြီးဒါဖြစ်ဖြစ်တခုကိုဘယ်လိုမှ shortlisting ကို detail processing လုပ်မှသာလည်းရေးကျမတို့ကပါလဲဆိုလို့ရှိရင်အဆင်ပြေမှာဖြစ်တယ်။ Okay ပါ။အဲ့ shortlisting မလုပ်လိုက်ဘူးကျမတို့ကတွေ့တဲ့လူတွေအားလုံးခေါ်လိုက်အဲ့တော့ calling ပြီးဆိုရောက်လာတဲ့ဟိုဒီ interview မဲ့သူတွေကတော့ရောက်လာပြီးကျမတို့ကပါလေအချိန်တွေကုန်သွားတာပေါ့ effect တွေလည်းမဖြစ်ဘူးလူရ20ယောက်ဒီမှာတယောက်လောက်ပါထွက်လာတယ်ဒါဆိုကျမတို့ effect တွေမဖြစ်ဘူးကျမတို့ရဲ့အချိန်တွေကပါလေ waste the time time is money ပါ time အချိန်နဲ့အမြကျမတို့တွေလည်း interview ရတာမဟုတ်သက်ဆိုင်ဒီမှာ manager တွေကလည်းအချိန်ပေးရတယ်ပြီးလို့ရှိရင် management level ကလည်းအချိန်ပေးရတယ်သူတို့ရဲ့အားလုံးရဲ့တနားရုပ်အားခချင်းစီကိုပေါင်းလိုက်လို့ရှိရင်လောကကအများကြီးဖြစ်သွားတယ် shortlist လုပ်တဲ့အချိန်ဒါချာလုပ်ထားခဲ့လို့ဆိုလို့ရှိရင်ပေါ့အဲ့တော့ကျမတို့ကပါလေအလုပ်ဒီဟိုဝန်ထမ်းကိုခေါ်ရမယ်ဆိုရင်တေချာလေးကို screen လုပ်ပါတေချာလေးစစ်ထုတ်ပါမဟုတ်ပဲနဲ့လုပ်လို့ရှိရင်ကျမတို့ကပါလေဆိုလို့ရှိရင်မသက်ဆိုင်တဲ့သူတွေကိုဟုတ်တာရောမဟုတ်တာရောအကုန်လုံးပါလာမှာဖြစ်တယ်ပေါ့အဲ့တော့သူရဲ့ biography ကိုစစ်ဆေးရင်ပေါ့ဘယ်လိုစစ်ဆေးမှာလဲကျမတို့က shortlist ထုတ်ရင်ကမှ biography မှာ background check ပြီးအဲ့ကဲရတခါလေးလုပ်ထားပါဒါပေမဲ့ background check ကိုကျမတို့ကပါလေ essential person တွေကိုအရင်ဆုံးလုပ်တယ်ဟုတ်ဆိုဒီshortlist လုပ်နေတဲ့အချိန်ကုန်သွားမှာဆိုလို့ပါ shortlist ကမထုတ်ပဲနေတွေ့တဲ့လူတော့ကျမတို့ခေါ်ထည့်စီရင်တချို့တွေကလည်း website မှာရှောက်လာတယ် general manager ပေါ့သူက general manager skill ရှိပဲနဲ့ရှောက်လာတယ်ကျမတို့ကလည်းအော် website ကနေ college လေ GM ကိုစုပြီးတော့ interview ခေါ်ချလိုက်တယ်ခေါ်ချလိုက်ပြီးမှရောက်လာတဲ့စီးပေါင်းကကျမတို့က effective မဖြစ်ဘူး law နဲ့လည်း compliance ဖြစ်ဖို့လိုတဲ့တချို့လူတွေကတချို့လူတွေက legal တွေကကြီးစွထားတဲ့သူတွေရှိခဲ့ရတယ်ကျမတို့ခေါ်ပြီး effective မဖြစ်တာ၄ဖြစ်နိုင်တယ်ပေါ့အဲ့ shortlisting အစဉ်ကအရင်အရေးကြီးပါတယ်အော်မှားပြီးတော့ကျမတို့ဝန်ထမ်းတွေကိုခေါ်တက်ပါဦး right place right people right candidate တွေကိုဒါကျမတို့ကရှာဖွေတက်တယ်ပေါ့အဲ့တော့ဒီ job တွေမှာကျမတို့ကဟို shortlist ထုတ်တဲ့ story တွေကိုပြောပြ Okay ပါကျမတို့က shortlist မထုတ်ဘူးမထုတ်ဖဲနဲ့ကျမတို့ကဝန်ထမ်းကိုခေါ်လိုက်တယ် shortlist မထုတ်ဝန်ထမ်းကိုခေါ်လိုက်တော့ဝန်ထမ်းတွေကရောက်လာတယ်အများကြီးရောက်လာပြီးလူရှိရရှိရတော့မှပါလဲဆိုလို့ရှိရင်ကြိုးကစားကိုယ်ကိုကရနေတခါဆိုကျမကဝန်ထမ်းကိုအဲ့လိုပဲ shortlist မလုပ်နိုင်လို့အောက်ကဝန်ထမ်းကိုခေါ်လိုက်ပါလို့ပြောလိုက်တယ်သူကရောက်လာတယ်ဘုရားရောက်လာပြီးတော့ psychology ရသူတို့မှာပါလဲ behavior ကကြောင့်မတူတဲ့အရာလေးတွေတွေ့ရတယ်ပြီးလို့ရှိရင်ဟိုမဆိုင်တဲ့သူတွေရောက်လာတာမျိုးတွေတွေ့ရတယ်
ဒီတစ်ပတ်တင်ကြားပို့ချပေးတဲ့အကြောင်းအရာကတော့ shortlisting အကြောင်းဖြစ်ပါတယ်ရှင်။အဲ့တော့ဒီတစ်ပတ်တင်ကြားပို့ချပေးတဲ့အကြောင်းအရာကတော့ shortlisting အကြောင်းဖြစ်တယ်။နောက်ပတ်မှာတော့ interview အကြောင်းကိုကျွန်မတို့ဒီ chat ပြောရှင်းတဲ့တင်ကြားပို့ချပေးသွားမှာဖြစ်ပါတယ်ရှင်။အားလုံးပဲကျေးဇူးတင်ပါတယ်ရှင်။